ကျွန်တော်တို့ရဲ့ဒီနေ့ဒီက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 နေ့
sung yi zwa tay yauk khai cha ba de ari khan na ma shi u zwa tani tan myo ma yes kai ma ye u ait ko ko ye u sa mu ne khan na to tay yauk la tu mya ga nang ngan do alan ne cha so li pi do a za ni khong song paw lo ga a le pyu khai cha ba de အဲ့ဒီတော့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်ဗိုလ်ချုပ်မိုးကြီးတတိုးမဟာတရေစီသူတတိုးတိရီတုဒ္ဓမ္မမိတ်အောင်လိုက်ထံမှာ2024ခုနှစ်9ရက်နေ့မြောက်မိသားစုနေ့အတွက်ပြည်ပသောတဝလောကိုတနင်္လာမြင့်နဲ့စီမံအုပ်ချုပ်အဖွဲ့ဥက္ကဋ္ဌမြို့နယ်အုပ်ချုပ်ဦးအုပ်ချုပ်တတိုးကဖျားပေးပါတယ် အဲ့ဒီနောက်အခမ်းအနားသို့တက်ရောက်လာသူများကမြို့နယ်ပြည်ချင်းရဲ့ပြည်သူဆက်ဆိုင်ဦးစီးဌာနမှခင်းချင်းပြသထားရှိတယ်မြန်မာလွတ်လပ်ရေးပြည်သူ့ဘာကြီးဘိုးချုပ်အန်ဆိုင်ရဲ့မိကုန်းကောင်တို့ချက်များအတောက်ပတ်ဒီနယ်မြို့နယ်လှုပ်ရှားမှုမတက်တပ်ပုံများကိုစစ်ဝင်တစားအပေးကြီးရှုခဲ့ကြပါတယ်အလားတူ89နှစ်မြောက်ပြည်သူ့နယ်အထက်မှဖြစ် ထဏဆိုင်ရာရုံအဆောက်အဦများနဲ့ရက်ွက်တွင်းရှိနေအိမ်များမှာလည်းရောင်စုံမိများနဲ့ဂုံပြူထုံးညီကြကြောင်းသိရှိရပါတယ်ဒီသတင်းကိုနိုင်ငံတကာထေဝင်းပြန်ဆက်ကရက်ကူးတိဆက်ပေးပို့တာပါ